running man ကသူ့ရဲ့ပေါ်ရည်ကိုအများကြီးမိတယ်လို့အစားပြုကြတာအားလုံးသိမှာပါလောကမှာခေါင်းဆောင်တစ်မျိုးရှိပါတယ်ပထမတစ်မျိုးကရှေ့ကနေဆန်းဆန်းတမန်နှုတ်ဆောင်ပြတတ်တဲ့အားကျစရာခေါင်းဆောင်မျိုးဒုတိယတစ်မျိုးကတော့ဗာလေးတော့ဖြင့်လှုပ်တင်တယ်ဘယ်လိုလှုပ်တင်လဲဘယ်လိုလှုပ်ရင်ပိုကောင်းသွားလိမ့်မယ်လို့လမ်းပြတတ်တဲ့ခေါင်းဆောင်မျိုးပေါ့သူကဒုတိယမျိုးစားတဲ့ကသူမျိုးပါသူကအားကျစရာရည်ချင်တွေတပုံးတစ်ပင်းပိုင်ဆိုင်ထားသူလို့မဆိုနိုင်ဘူးဒါပေမဲ့သူ့အဖွဲ့သားတွေအကြောင်းကိုလေ့လာတယ်လာရောက်အဖြစ်သူတွေအကြောင်းကိုလေ့လာတယ်အဓိကနဲ့တာမညာကိုနားလည်တယ်ဒီချိန်မှာဒီနေရာမှာဘယ်သူ့ကိုပွဲထုတ်ရမလဲဆိုတာသိတယ်လုံးဝလူသစ်လူဖြစ်နေတဲ့ဂွန်ဆူကိုစတာတယောက်ဖြစ်အောင်တွဲခေါ်သွားတာပွဲထုတ်သွားတာတွေကခေါင်းဆောင်တယောက်အနေနဲ့အဖွဲ့သားတွေရဲ့အားသာချက်အားနည်းချက်ကိုချိန်ညှိပြတဲ့ချင်းရဲ့ပြည်စုံတဲ့ဥပမာတော့ဥပမာတစ်ခုပါပဲရည်တနာပိုင်းမှာဆိုရင်အစောကြီးတည်းကဂင်ဂျုံကူကိုထုတ်ခွင့်ရနိုင်ပါလေ။နောက်ဆုံးချိန်အထိဆွဲခေါ်သွားပြီးပရိသတ်ရင်ကိုတလက်လက်ဖြစ်စေခဲ့တာအဓိကနဲ့တာမညာကိုနားလည်ခြင်းသဘောပါပဲ။တကယ်လို့ဂင်ဂျုံကူကိုအစောကြီးကလေးကထုတ်ပြီးနောက်ဆုံးချိန်မှာတခြားလူတယောက်ဖြစ်နေခဲ့တယ်။ဘလောက်ရင်ခုန်စရာကောင်းမှာမဟုတ်ဘူးလေ။ခွန်အားနဲ့ပတ်သက်လာရင်လည်းဂင်ဂျုံကူကိုပဲထုတ်ဖို့သူကိုယ်တိုင်ရှဲရင်ပွဲပုံစံတိုင်းအဆုံးတတ်ရပါစေ။တွန်းဆုတ်မနေဘူးတွေးဝင်မနေဘူး။သူရှုံးရင်နိုင်ရင်ပေါ်မှာအာဃာတမရှိဘူး။နိုင်သူကလည်းအကောင်းဆုံးချီးမြှောက်တတ်တယ်လို့သူကိုယ်တိုင်စောစီရှုံးသွားပါစေစူးစူးဝါးဝါရှုံးသွားပါစေစောရကတက်မနေဘူးခေါင်းဆောင်ဆိုတဲ့မှမရှိပဲအခွင့်ထူးမြူပဲအဖွဲသားတွေနဲ့တသားတည်းပြုမှုနေထိုင်တတ်တယ်ဒါကိုတရုတ် running man ကြည့်ရင်သိသားပါတယ်တရုတ် running man မှာခေါင်းဆောင်ရန်နာမည်ကအခြားလူတွေနဲ့တေးတယ်ညီမဗန်စကားတစ်ခုနဲ့ပြောရင်သူက Michael တရားပေါ့စကားမပြောရရင်မနေနိုင်တာလူတိုင်းနဲ့စကားလက်ဆုံကြတတ်တာစကားပြောပြီးရင်ပြောနေတတ်တာမျိုးလို့ထင်ရပေမဲ့သူ့ရဲ့အသက်မွေးဝမ်းကြောင်းအတော့ကစကားပြောခြင်းတတ်ပညာပေါ်မှာအခြေခံထားတာမမိထားတဲ့ဘူးသူမရင်လည်းဝန်ခံမှုတွန့်ဆုတ်မနေဘူးလို့အဖွဲ့သားတွေအမှားကိုလည်းထောက်ပြဖို့တုံ့ဆိုင်မနေဘူးဒီလိုမပြောရဘူးလေဒီလိုမလုပ်ရဘူးလေဆိုပြီးပြောတာတွေတွေ့ဘူးမှာပါမှားသူကိုနှိမ်ချပြောဆိုပြီးအမှားတွေအရှက်ရစေတာမျိုးမလုပ်ပဲဘယ်လိုလုပ်တင်လဲဘယ်လိုပြောတင်လဲဆိုပြီးအမှားကိုထောက်ပြရင်ဖြည့်ရှင်းရမယ့်နည်းလမ်းမှတစ်ခါတည်းပေးတယ်ဒါကြောင့်မယ်အသက်ပူကြီးတဲ့အကိုကြီးကဆက်ညီတွေနှမတွေကိုယ်တိုင်ကခေါင်းဆောင်တယောက်ဖြစ်အားလုံးကတညီတဲ့အလေးထားတာဖြစ်တယ်။ EP 43မှာဆိုရင်ဂျီဆော်ချင်းပြောတဲ့မှတ်ချက်ကရုတ်တရက်ကြည့်ရင်ဟာတာသဘောပြောတယ်လို့ထင်ရပေမဲ့တိတ်စိတ်ဝင်စားစရာအလေးထားစရာကောင်းတယ်။မင်းနဲ့တင်းနဲ့ကြတာကောင်းတယ်။မင်းကယူပါကလွယ်ပြီးချန်တာအားလုံးပြည့်စုံတယ်တဲ့။တင်းတို့ကအကြောင်းမျိုးမျိုးကြောင့်ခေါင်းဆောင်နေရာကိုရောက်သွားနိုင်ပါတယ်။ဥပမာမိဘဖြစ်လာရင်သားသမီးရဲ့ခေါင်းဆောင်လုံငန်းခွေမှာအောက်လက်ငယ်သားတွေအတွက်ခေါင်းဆောင်တငယ်ချင်းတွေကြားမှာခေါင်းဆောင်အကူကြီးအမကြီးဖြစ်ရင်လည်းညီညီမတွေအတွက်ခေါင်းဆောင်ပဲမို့ဒီအချိန်မှာငါကခေါင်းဆောင်ပဲငါပြောတာအမှန်ငါပြောတာဒါလုပ်ရမယ်လို့ခေါင်းဆောင်တယောက်ရဲ့အာဏာနဲ့အာဏာရှင်ဆန်ဆန်ပြုတ်မှုဆက်ဆန်နေရင်နောက်လိုက်တွေရဲ့လေးစားချစ်ခင်မှုဘယ်တော့မှရမှာမဟုတ်ဘူးကြောက်လို့တုံ့ပြန်မပြောချင်လို့သာအလိုက်တင်နေကြပါလိမ့်မယ်အကယ်၍တင်ကိုယ်တိုင်ခေါင်းဆောင်တယောက်ဖြစ်လာရင်ဘယ်လိုခေါင်းဆောင်မျိုးဖြစ်ချင်လဲဒါမှမဟုတ်ဘလူကောင်းဆောင်မျိုးနဲ့လက်တွဲခြင်းနဲ့